အားလုံးသောမင်္ဂလာရှိသောနေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာကျွန်တော်တို့ရဲ့မင်းသိန်က channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိမေဝန္ဒရဲ့တဲတော်ဘေးရင်ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆရာကြီးဟိမေဝန္ဒရဲ့တပတ်စာတဲတော်ဘေးရင်ဟောဇန်ကြီးနဲ့အထူးဟောဇန်များကိုကျွန်တော်တို့ရဲ့အထူးရည်ရည်များပါဝင်တဲ့ဟောဇန်ကြီးကိုကျွန်တော်တို့ရဲ့မင်းသိန်က channel ကနေတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိန်က channel လေးကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါ like and share လေးလည်းလုပ်ပေးသွားကြပါလို့လေးစွာစွာတောင်းဆိုလိုက်ပါတယ်ခင်ဗျာအားလုံးတော့ခொနည်းသားသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးဟိမဝန္ဒရဲ့တဲတော်ဘေးရင်ဟောဇန်ကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာတပတ်တာကာလမှာငွေဝင်ရင်ဣဒတ်စင်ဆိုတဲ့နီလာအဲ့ဒီနီလာကိုအရင်ဆုံးပြောပြပေးမယ်အဲ့ဒီနီလာငွေကြေးကံမကောင်းတဲ့သူတွေငွေကြေးအတွက်တော့ကရောက်နေတဲ့သူတွေဒါမှမဟုတ်ရင်လည်းငွေကြေးဝင်ကျင်တာပုံမှန်လည်းဝင်တယ်ပုံမှန်ဝင်တာထက်ကိုပိုပြီးဝင်ကျင်တာအဲ့ဒီလိုမိတ်ဆွေတွေလည်းပြုလို့ရတယ်အဓိကကငွေကြေးနဲ့ပတ်သက်ရင်ကံကောင်းမှုရရှိစေမယ့်နီလာအဲ့ဒီနီလာကိုအခုအရင်ဆုံးတော့ပြောပြပေးမယ်ဒီနီလာကမနေ့ဖြန်တနင်္လာနေ့ကနေလာမဲ့တနင်္ဂနွေနေ့ထိတပတ်တာကာလမှာငွေကြေးကံကောင်းဖို့နီလာပြုလို့ရမှာကတနင်္ဂနွေသားသမီးတွေအနေနဲ့ကနေသားသမီးတွေအကုန်လုံးတူညီတဲ့ဟာတစ်ခုကိုအရင်ဆုံးပြောပြပေးမယ်။ပြီးမှမတူညီတဲ့ကွဲပြားတာလေးကိုအရင်ပြောပြပေးမယ်။ခုနှစ်သားသမီးမိသူမဆိုးဖျောင်းနိုင်တဲ့တိုင်းမှာစာရေးပြီးတော့ကိုယ့်ရဲ့အိမ်ဖျားမှာဖျားစီမီပူဇော်ပေးရမယ်။မနဲ့စောစောပူဇော်ပေး။ရေးရမယ့်စာတော့မတူဘူး။ကျန်တဲ့ဖျောင်းနိုင်မှာစာရေးရမယ်။ပြီးရင်မနဲ့စောစောဖျားစီမီပူဇော်ပေးမယ်။အဲ့ဒါကအတူတူပဲအကုန်လုံးကြည့်ရမယ့်စာတွေကိုပြောပြပေးမယ်။တနင်္ဂနွေသားသမီးတွေအနေနဲ့ဖျောင်းနိုင်မှာရာကောက်ဆိုတဲ့အခေယာလေးနော်ရာကောက်ဆိုတဲ့အခေယာလေးကိုရေးရေးပြီးသွားရင်ကိုယ့်ရဲ့အိမ်ဖျားတင်မှာပဲဖျားစီမီပူတော်ပြရမှာ။ဘာနဲ့ရေးရမှာလဲ။ဟိုစက်ကူပေါ်မှာမှင်နဲ့ရေးတယ်လို့ထင်နေအောင်ရေးရမှာလို့အရာလေးဖြစ်သွားဖို့ပဲလိုတယ်။အရာလေးဖြစ်သွားအောင်ပဲရေးရမှာဖြစ်တဲ့အတွက်အချွန်တစ်ခုနဲ့ရေးပေါ့။မတော်ကြထူတာနဲ့ရေးလိုက်ရတယ်ဘောပင်နဲ့ရေးလိုက်ရတယ်တခုရှိတာဘောပင်နဲ့ရေးတဲ့အခါကျရင်မှင်ရှိနေတဲ့ဘောပင်နဲ့ရေးပြီးသွားရင်တော့ပြန်ရေးမှင်ကဘောပင်ကတုံးလို့ရတော့မှာမဟုတ်ဘူးအဲ့တော့မှင်ကုန်နေတဲ့ဘောပင်တွေပါရှိတယ်ဆိုရင်လည်းရေးနော်အဲ့လိုဘောပင်တို့တွားကြထူတာတို့အချွန်တစ်ခုခုပေါ့အစင်ပြေရာတစ်ခုခုနဲ့နော်အရာလေးပဲရာကောက်ဆိုတဲ့အခေယာလေးဒါကတနင်္ဂနွေသားသမီးတွေအနေနဲ့ရာကောက်ဆိုတဲ့အခေယာလေးကိုဖျောင်းနိုင်မှရေးပဲနေရာမှာရေးရမှာလေဖျောင်းနိုင်ရထိတ်မှာရေးရမှာလားအလဲမှာရေးရမှာလားအောက်မှာရေးရမှာလားအလဲတဲ့တဲ့မှာရေးထိတ်တွေအောက်တွေမဟုတ်ဘူးအလဲတဲ့တဲ့မှာရေးမယ်ဖျောင်းနိုင်ရအလဲတဲ့တဲ့မှာရာကောက်ဆိုတဲ့အခေယာလေးကိုရေးပြီးတော့ကိုယ့်ရဲ့အိမ်ဖျားမှာဖျားစီမီပူတော်ပေးရမယ်မနှစ်ပိုင်းဒါကတနင်္ဂနွေသားသမီးတွေတနင်္လာသားသမီးတွေအနေနဲ့ကဖျောင်းနိုင်မှာရေးရမှာကပါဇောက်ဆိုတဲ့အခေယာရေးရမယ်တနင်္လာသားသမီးတွေကဖျောင်းနိုင်ရဲ့အလဲကောင်တက်တဲ့မှာပဇောက်ဆိုတဲ့အခေယာရေးမယ်ရေးပြီးသွားရင်ကိုယ့်ရဲ့အိမ်ဖျားစဉ်ရဲ့ဖျားမှာဖျားစီမီပူဇော်ပေးရမယ်မနှစ်ပိုင်းပဲနော်ဒါကတနင်္လာအင်္ဂါသားသမီးတွေအနေနဲ့ကဖျောင်းနိုင်ရဲ့အလဲကောင်တက်တဲ့မှာတာဆိုတဲ့အခေယာရေးရမယ်ရေးပြီးသွားရင်ကိုယ့်ရဲ့အိမ်ဖျားမှာဖျားစီမီပူဇော်ပြီးတော့မိမိအနေနဲ့ငွေကြေးကံကောင်းမှုငွေကြေးနဲ့ပတ်သက်ပြီးတော့လက်လာပါတွေဝင်ဖို့တောကရောက်နေတဲ့သူဆိုလဲတောကတွေအေဂျင့်ဖို့ဆိုပြီးစူတောင်းပေးဒါကအင်္ဂါသားသမီးတွေကတာဆိုတဲ့အခေယာကိုရေးပေးရမယ်နော်ဘုဒ္ဓဦးသားသမီးဘုဒ္ဓဦးသားသမီးရာကျတော့တာဝင်းဘူးရေးပေးရမယ်တာနော်ဘုဒ္ဓဦးသားသမီးတွေအနေနဲ့ကတာဝင်းဘူးဆိုတဲ့အခေယာတာကိုဖျောင်းနိုင်ရဲ့အလဲကောင်တဲ့တဲ့မှာရေးပြီးတော့ကိုယ့်ရဲ့အိမ်ဖျားမှာဖျားစီမီပူဇော်ပေးရမယ်ဒါကဘုဒ္ဓဦးသားသမီးတွေအနေနဲ့ကြာသာပရိသတ်သမီးတွေအနေနဲ့ကကိုယ့်ရဲ့အိမ်ဖျားစင်မှာပဲရပလက်ဆိုတဲ့အခေယာကိုဖျောင်းနိုင်မှာရေးရပလက်ကြာသာပရိသတ်သမီးတွေကဖျောင်းနိုင်ရဲ့အလဲကောင်တဲတဲ့မှာရပလက်ဆိုတဲ့အခေယာကိုရေးမယ်ပြီးရင်ကိုယ့်ရဲ့အိမ်ဖျားမှာဖျားစီမီပူဇော်ပြီးတော့မိမိအနေနဲ့ငွေကြေးကံကောင်းမှုငွေဝင်မှုတောင်းစုပြုပေးဒါကကြာသာပရိသတ်သမီးရပလက်အခေယာရေးရမယ်တောက်ကြသားသမီးတောက်ကြသားသမီးတွေအနေနဲ့ကဂငယ်ဆိုတာကိုရေးပြရမယ်ဂဖျောင်းနိုင်ရဲ့အလဲကောင်တဲ့တဲ့မှာဂငယ်ဆိုပြီးရေးပြီးတော့ရင်ကိုယ့်ရဲ့အိမ်ဖ
ဖျားစင်ရဲ့ဖျားမှာပဲဖျားစင်ပြီးပူတော်ပြီးတော့မနက်စောစောလေးပဲပူတော်ရုံပဲငွေကြေးကံကောင်းဖို့တောင်းဆိုပြုလေဒါကတောက်ကြသားသမီးတွေစနေသားသမီးတွေအနေနဲ့ကအအခေယာရေးပေးရမယ်အဆိုတဲ့အခေယာကိုဖျောင်းနိုင်ရဲ့အလယ်မှာရေးပြီးသွားရင်ကိုယ့်ရဲ့အိမ်ဖျားမှာဖျားစင်ပြီးပူတော်ပြီးတော့ငွေကြေးကံကောင်းဖို့ငွေဝင်ဖို့ဆိုပြီးတော့တောင်းဆိုပြုပေးအခုပြောသွားတာတွေအားလုံးကမနက်စောစောလုပ်ပေးဘယ်နေ့လုပ်ရမှာလဲအခုပြောပြသွားတာကမနက်ဖြန်တနင်္လာကနေလာမဲ့တနင်္ဂနွေနေ့ထိတပတ်တာကာလငွေကြေးကံကောင်းဖို့နီးဆိုတော့ခက်မြန်မြန်ပြုလုပ်လေကောင်းလေပဲဘယ်နေ့ဆိုပြီးမရှိဘူးမနက်ဖြန်တနင်္လာမှာပဲစလုပ်နိုင်တနင်္လာလုပ်မလုပ်နိုင်လို့အင်္ဂါနေ့မှလုပ်ရင်လည်းလုပ်ဘုရုံမှလုပ်ရင်လည်းလုပ်တခုရှိတာကတနင်္လာကနေပြီးတော့တနင်္ဂနွေနေ့ထိတပတ်တာအတွက်ပြောထားတဲ့နီးဖြစ်တဲ့အတွက်ထိတ်ဆားကနေစလုပ်ရင်ထိတ်ဆားကနေပြီးတော့အဆုံးထိပြည့်ပြည့်ဝဝရမှာပေါ့အင်္ဂါနေ့မှလုပ်ရင်တနင်္လာတည့်ရက်ပုတ်သွားမယ်ဟုတ်တော့မှလို့ရင်နှစ်ရက်ပုတ်သွားမယ်အဲ့တော့ဘယ်နေမဆိုလုံးလို့ရပါတယ်ဒါပေမဲ့တခုချီတာမနဲ့စောစောထုံးပေးရမယ်เนาะမိမိတို့ရေးရမယ်အခရာတွေကိုတေချာမှန်မှန်ဖျောင်းနိုင်ရဲ့အလဲမှာရေးပြီးတော့ဖျားစီမီပူဇော်ရင်းနဲ့ငွေကြေးကံကောင်းဖို့တောင်းစုပြုပေးပါအခုဟောကြားပေးမှာကမနက်ခင်16ရက်12လ2022တနင်္လာနေ့ကနေလာမယ့်25ရက်12လ2022ခုနှစ်တနင်္ဂနွေနေ့ထိတပတ်တာမှာခုနှစ်သားသမီးများတွေ့ကြုံရမယ့်ဆောင်းရံရှောင်းရံတွေကိုဟောကြားပေးမှာဖြစ်ပါတယ်။ဥစွာအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုဟောကြားပေးခြင်းပါတယ်။တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပ္ပကသဆန်းလို့ခေါ်တဲ့နမိတ်ကပ္ပကြီးဆိုးနေပါတယ်။သဆန်းလို့ခေါ်တဲ့နမိတ်ကပ္ပကြီးဆိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာမိမိအနေနဲ့ပျော်ရွှင်စရာတွေကိုကိုယ်တိုင်ကလည်းဖန်တီးနိုင်တာမျိုးကိုယ့်စီကိုလည်းပျော်ရွှင်စရာတွေရောက်ရှိလာတာမျိုးတွေဖြစ်ဖို့ရှိတယ်။အဓိကကအပျော်ရင်နဲ့ဖြတ်တန်းရမယ့်ကာလဒီတစ်ပတ်တာကာလထဲမှာချွင်းကျဲအနေနဲ့တစ်ခုပဲရှိတယ်။အဲ့ဒါကတနင်္ဂနွေသားသမီးအနေနဲ့အပျော်ရင်နဲ့ဖြတ်တန်းနေရင်နဲ့မိမိစီကိုအလုတ်ကိစ္စတစ်ခုရောက်လာတတ်တယ်။အဲ့ဒီအလုတ်ကိစ္စကရက်ဝေးနဲ့ဆိုင်တဲ့ကိစ္စမျိုးတွေဖြစ်နေတတ်တယ်။အဲ့ဒီအလုတ်ကမိမိအနေနဲ့မျက်ကွယ်ပြုတ်မယ်ဆိုရင်လည်းပြုတ်လို့ရတဲ့အခြေအနေမှာတော့ရှိတယ်။ဒါပေမဲ့မပြုတ်တင်တဲ့ကိစ္စမျိုးတဲတော့ကနေတိုက်တွန်းထားတဲ့အရာကအဲ့ဒီလိုမျိုးအလုပ်ကိစ္စရောက်လာခဲ့မယ်ဆိုရင်မျက်ကွယ်မပြုတ်လိုက်ပါနဲ့တဲ့မိမိအနေနဲ့နောင်လာမဲ့အနာဂတ်အတွက်ကံကောင်းခြင်းတွေအကျိုးတရားတွေအောင်မြင်ခြင်းတွေရရှိစေမဲ့ဆက်ဆက်မှုပတ်သက်မှုအလုပ်ဖြစ်တယ်အဲ့ဒီအတွက်မျက်ကွယ်မပြုတ်ပါနဲ့လို့တဲတော့ကတော့တိုက်တွန်းထားတယ်ပြုခြင်းမပြုခြင်းကတော့မိမိရဲ့သဘောပဲအဓိကကတနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလဟာပျော်ရှင်စရာတွေနဲ့ဖြတ်သန်းအောင်ဖို့ရှိတယ်အဲ့ဒီလိုအပျော်ရည်ချမှာအလုတ်ကိစ္စတစ်ခုရောက်လာတတ်တယ်အဲ့ဒီအလုတ်ကရက်ဝင်းနဲ့ဆိုင်တဲ့အလုတ်ဖြစ်တတ်တယ်တဲတော့ကတိုက်တွန်းထားတာမျက်ကွယ်မပြုတ်နဲ့ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလောက်တစားတနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်ထဲမှာမိတ်ဆွေအသေးရတတ်တယ်အဲ့ဒီမိတ်ဆွေတွေနဲ့အတူဒီတစ်ပတ်တာကာလမှာပျော်ဝဲရှင်ဝဲတွေသွားဖို့ရှိတယ်နောက်တစ်ခုကလုပ်ငန်းထဲမှာတွေ့ကြုံရတဲ့အခက်အခဲကိစ္စတွေအတူတကွဖြေရှင်းတာမျိုးတွေလည်းဖြစ်ဖို့ရှိတယ်အလုံးနဲ့ပတ်သက်ရင်တိတ်ပြီးပြောရတော့ခက်ခဲမှုတွေဟန်တားမှုတွေအနောက်ချက်တွေမရှိဘူးပြီးတော့တနင်္ဂနွေသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကျန်စီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ကတော့ရင်းနှီးမြှုပ်နှံမှုအစ်စ်အကျန်စီအစ်စ်တွေကိုအမြန်ဆုံးဖော်ဆောင်တင်ပါတယ်ငွေကြေးကံနဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလထဲမှာငွေကြေးနဲ့ပတ်သက်ပြီးတော့မိမိရဲ့လိုအင်ဆန္ဒတွေပြည့်ဝဖို့လည်းရှိသလိုအထွက်တွေကလည်းများဖို့ရှိနေတဲ့ကာလပါပဲနိုင်ငံရခြားသွားခြင်းတဲ့သူတွေပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့လည်းအမြန်ဆုံးစတင်တင်ပါတယ်ဒီတစ်ပတ်တာကာလထဲမှာနိုင်ငံရခြားကိစ္စတွေလည်းအမြန်ဆုံးစတင်အောင်မြင်မှုရဖို့ရှိပါတယ်ပညာရေးအသစ်တက်ခြင်းနဲ့ပညာတက်ဖို့အတွက်ကိုစဉ်းစားနေတဲ့သင်တန်းအသစ်တွေတက်ဖို့စဉ်းစားနေတဲ့အမြန်ဆုံးတက်မစဉ်းစားနဲ့ဆောင်ပွဲတွေဖြေဖို့ဒီကာလထဲမှာဖြေဆိုလိုက်ပြီးတော့အဖြေကိုစောင့်ဆိုင်းနေတယ်သတင်းကောင်းတွေကြားရလိမ့်မယ်နော်အင်တာဗျူးဖြေဆိုမဲ့သူမျိုးတွေဆိုလဲရတဲ့ကောင်းနေရဖို့ရှိတယ်။အဲ့တော့ဒီတစ်ပတ်တာကာလနဲ့မှာတနင်္ဂနွေသားသမီးတွေအနေနဲ့ကျန်းမာရေးနဲ့ပတ်သက်ရင်တော့မိမိအနေနဲ့အေးမိတာမျိုးခေါင်းကိုက်တာမျိုးခေါင်းမူတာမျိုးအဲ့ဒီလိုဝေဒနာအသေးစားလေးတော့ဖြစ်ဖို့ရှိပါတယ်။ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့အချစ်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာမိမိတို့စိတ်ကူးထားတာကဘလို့ပြောမယ်ဘလို့ပါမယ်အဲ့ဒီလိုစိတ်ကူးတွေပြတ်သွားဖို့ရှိတယ်ပြတ်သွားเสียကိစ္စကပေါ်တတ်တယ်ဘယ်လိုကိစ္စကိုအကြောင်းပြုပြီးပေါ်မှာလဲဆိုရင်မိမိရဲ့နောက်ကတငယ်ချင်းမိတ်ဆွေတွေကိုအကြောင်းပြုပြီးတော့ကိုယ်တစ်ဖက်တည်းတွေမဟုတ်ဘူးသူ့ဘက်ကရောကိုယ့်ဘက်ကရောငယ်ရွယ်သူတနည်းငယ်သားသမီးချစ်သူတွေအနေနဲ့ကိုယ့်ရဲ့နောက်ကကိုယ့်ရဲ့တငယ်ချင်းအပေါင်းအသင်းသူ့ရဲ့နောက်ကတငယ်ချင်းအပေါင်းအသင်းကြောင်းနဲ့
တယောက်နဲ့တယောက်ချင်းဆိုထားတဲ့အရာတွေပျော်ဝဲရှင်ဝဲတွေအတူတကွဖြတ်သန်းမယ်ဆိုပြီးတော့စိတ်ကူးထားတဲ့အရာတွေပြတ်သွားတတ်တယ်ပြီးတော့အိမ်ောင်တဲ့တနင်္ဂနွေသားသမီးတဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်ောင်ရေးမှာပြောရတော့တဲ့ပြိပခကြီးမှမတော့မရှိဘူးအတူတကွအေးဆူတင်နေပဲပုံမှန်လေးပဲဖြတ်သန်းနေရဖို့ရှိပါတယ်ထီထိုးမယ်ဆိုရင်တော့တနင်္ဂနွေသားသမီးတဲ့အနေနဲ့6နဲ့5ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့ကိုယ့်ရဲ့ဖျားတဆုစုရဲ့ကိုယ့်ရဲ့မွေးနံထောက်ကိုသွားပြီးတော့တနင်္ဂနွေထောက်ပေါ့နော်အဲ့ဒီကိုသွားပြီးသွားတော့မင်းမျိုးပန်း၅ပွင့်ကိုဖះကိုလှူတန်းပြီးတော့မိမိရဲ့လိုအင်စန္ဒာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်နော်ဒေါ်တီတာတဲ့အရင်မှန်ပါတယ်ဗျာဟုတ်ကဲ့ပါဒေါ်တီတာကျေးဇူးတင်ပါတယ်ဗျာနော်ပိုရေးလှတော့မနှက်ပြန်တယ်မင်္ဂလာပါဗျာမင်းမင်းမင်္ဂလာပါငယ်ငယ်မင်္ဂလာပါဤချောမင်္ဂလာပါဗျာတော်တင်မြိုင်မင်္ဂလာပါဗျာတော်အေးခိုင်မင်္ဂလာပါလိုင်းမော်ကြည့်ရှုနေကြတယ်ကျွန်တော်ရဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာနော်တူချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါဗျာနော်တူချင်းတယောက်ချင်းတွေကိုပြန်နှုတ်ဆက်ဖို့ကြံသွားတာတွေရှိတယ်ဆိုရင်လည်းနားလည်ပေးသိကြပါလေနော်နွေနွေဟမ်နွေငင်ငင်ထွန်လာမသိဘူးမင်္ဂလာပါဗျာအေးမင်္ဂလာပါAgree တဲ့တင်းကနေအတွက်ဟောကြားပြတာကျေးဇူးပါတယ်ဟုတ်ကဲ့ပါဗျာနော်ဒေါ်ခင်မာကြီးနာမည်ခေါ်ပြပါတဲ့တင်းလာပါတယ်ဟုတ်ကဲ့ပါဒေါ်ခင်မာကြီးနော်အခုတကားဆက်လက်နားဆင်ရမှာကတော့တင်းလာသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာအခုထပ်မံပြီးဟောကြားပေးမှာကတင်းလာသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကအမ်ပါရာလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်။အမ်ပါရာလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့ကိုလိုချင်တဲ့အရာတွေကိုရည်မှန်းထားတဲ့ပန်းနိုင်တွေဖြစ်ဖို့ရှိတယ်။ပြီးတော့ကိုအနေနဲ့နောက်ထပ်စိတ်ကူးအစ်တွေကိုပုံဖော်ဖို့ရှိတယ်။ဒါပေမဲ့တစ်ခုရှိတာကတဲတော့ကလမ်းညွန်ထားတဲ့အရာမှာစိတ်ကူးတွေကိုပုံဖော်တာကိုမဟန်တာဘူးမလုပ်နဲ့လို့မပြောဘူး။လုပ်ရမယ်။ဒါပေမဲ့မိမိလက်ရှိလုပ်နေတဲ့အရာတွေကိုပို့ပြီးတော့လုံလုံကြုံကြုံဖြစ်အောင်စီးမပေါအောင်အဲ့ဒါကိုအရင်ဆုံးနံပါတ်1ဖြစ်ရှင်းရမယ်ပြီးသွားပြီဆိုတော့မှနောက်ထပ်စိတ်ကူးအသစ်တွေကိုထပ်လုပ်ခိုင်းတာဥပမာအနေနဲ့ကိုကအလုပ်တစ်ခုလက်ရှိလုပ်နေတယ်အဲ့ဒီအလုပ်နဲ့ပတ်သက်ရင်လိုအပ်ချက်တွေအားနည်းချက်တွေအားသာချက်တွေအဲ့ဒါတွေကိုချိန်ဆပြီးတော့အားနည်းချက်အားသာချက်ကတော့ပြဿနာမရှိဘူးအားနည်းချက်ကိုအရင်ဆုံးဖြာထည့်ဖို့လိုတယ်အဲ့ဒီလိုဖြာထည့်ပြီးသွားပြီဆိုတော့မှနောက်ထပ်အလုပ်အစ်တစ်ခုကိုစတင်ဖို့တဲတော့ကတိုက်တွန်းထားတယ်။ပြီးတော့တင်းနာသားသမီးဝန်ထမ်းတွေအခြေခံလူတန်းသားတွေလည်းဆိုတင်းနာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းကွင်းထဲမှာအထက်လူကြီးတွေရဲ့ချီးမွမ်းခြင်းတွေကိုခံရတတ်တယ်လို့အထက်လူကြီးတွေရဲ့စီမံစည်းကမ်းတွေနဲ့တင်းကြပ်ခြင်းတွေနဲ့ခံရတတ်တယ်။နှစ်မျိုးလာတတ်တယ်။စုပေးတာရောဒဏ်ပေးတာရော။တင်းနာသားသမီးတွေအနေနဲ့ရင်းနှီးမြှုပ်နှံခြင်းမြှုပ်နှံခြင်းတဲ့သူတွေအကျန်စီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်တွေအများဆုံးစတင်တင်တဲ့ကာလလည်းဖြစ်ပါတယ်။ပို့ပြီးတော့စတင်တင်တာကနိုင်ငံရေးချားနဲ့ဆက်ဆက်နေတဲ့အရာမျိုးတွေနိုင်ငံရေးကုမ္ပဏီစီးတွေတင်သွင်းရောင်းချနေတဲ့သူမျိုးတွေဆိုရင်တော့ပို့ပြီးတော့စတင်တင်တဲ့ကာလလည်းဖြစ်ပါတယ်။တင်ရသောမီပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုခြင်းတဲ့သူမျိုးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စအင်တာဗျူးကိစ္စတွေရပ်တန့်ထားတဲ့ကာလလည်းဖြစ်ပါတယ်။နိုင်ငံခြားသွားဖို့စဉ်းစားနေတဲ့သူမျိုးတွေဆိုရင်တော့အစိုးရဘက်ဆိုင်ရာရဲ့မူဝါဒအပြောင်းလဲတွေဖြစ်တတ်တဲ့အတွက်မိမိမှာအဲ့ဒီမူဝါဒအပြောင်းလဲလေးလိုအပ်ချက်လေးတွေပေါ်တတ်လို့ခဏစောင့်ကြည့်ဖို့လိုတဲ့ကာလလည်းဖြစ်ပါတယ်။ငွေကြေးကန်တဲ့ပတ်သက်ရင်တော့တနည်းအားသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာငွေအဝင်ကောင်းနေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။ကျမရဲ့အနေနဲ့ကတော့တင်းလာသားသမီးရဲ့အနေနဲ့ခါနာတာမျိုးခြေတော့ကိုက်ခဲတာမျိုးအဲ့ဒီလိုဝေဒနာမျိုးလေးတော့ခံစားဖို့ရှိပါတယ်။ငယ်ရွယ်သူတင်းလာသားသမီးရဲ့အနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာအခြေရင်းအတွက်စိတ်ရှုပ်စရာတွေစိတ်လေစရာတွေဖြစ်နေတတ်တယ်။အခြေရင်းနဲ့ပတ်သက်ပြီးတော့မိမိအနေနဲ့လိုချင်မှုတွေရည်မှန်းချက်တွေပန်းနိုင်တွေကြောက်ဆုံးနေတတ်တယ်။ဒီတစ်ပတ်တာကာလထဲမှာမိမိချစ်သူနဲ့မိမိနဲ့ဆက်ဆံရေးပိုင်းမှာအကြောင်းအရာမမယ်ရရကြီးမားမားမရှိဘဲနဲ့တယောက်နဲ့တယောက်ကြားမှာဝေဝါးတဲ့ဆက်ဆံရေးမျိုးတွေဖြစ်နေတတ်ပါတယ်ပြီးတော့အိမ်အောင်တဲ့တင်းနာသားသမီးရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာ
ငွေကုန်ကြေးကြများပြားကိစ္စလေးတစ်ခုပေါ်ပေါက်တက်ပါတယ်။ဂျန်နဲ့ကိစ္စကြီးမှမှတော့ဘာမှမရှိပါဘူး။ထီထိုးမယ်ဆိုတော့တရင်းနာအသားသမီးတွေနဲ့၄နဲ့၃ညကိုပေါအောင်ထိုးပေးပါ။ရေတရာအနေနဲ့ငှက်အစာကျွေးပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရတာရရှိတယ်မှာဖြစ်ပါတယ်ဗျ။အခုဟောကြားပေးသွားတာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်နော်ဂျာဂီလာမသိနော်မင်္ဂလာပါဗျာမင်းအောင်မင်္ဂလာပါထိုင်ရအားပေးနေပါတယ်ဟုတ်ကဲ့ပါမင်းအောင်နော်ကျေးဇူးတင်ပါတယ်ဗျာခင်မြတ်မောင်မင်္ဂလာပါဗျာမိုးမြင့်မင်္ဂလာပါဆန္နာအောင်မင်္ဂလာပါဗျာစနေပါတဲ့အိမ်အောင်ရေးတွေကြည်ပေးပါတဲ့အဲဟိုတယောက်ကဂျပန်နာမည်ပါတဲ့အင်္ဂါပါတယ်ဟုတ်ကဲ့ပါနော်ဂျပန်နာမည်နဲ့တယောက်ကျေးဇူးတင်ပါတယ်ဗျာအမြဲတမ်းအပတ်တိုင်းအားပေးတာကျေးဇူးတင်ပါတယ်နော်တချို့တွေတီးတန့်အဲ့မှာမေးခွန်းမေးချင်တာမျိုးတွေကရှေ့ဘက်မှာပြောပြခဲ့ပါတယ်နော်မမီလိုက်ဘူးထင်ရင်တော့ထပ်ပြောပြပေးပါမယ်ဒီကျွန်တော်ရဲ့ဒီဖုန်းနံပါတ်3926343133ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာကိုတီးတန့်တီးချင်တဲ့မေးခွန်းမျိုးတွေအစီရင်ရတဲ့ကိစ္စတွေကအဲ့ဒီမှာလာရောက်မေးမြန်းစုံစမ်းနိုင်ပါတယ်နော်ဒါဒါမင်္ဂလာပါဗျာပန်းခေမှန်လိုက်တာတဲ့ဟုတ်ကဲ့ပါပန်းခေကျေးဇူးတင်ပါတယ်ဗျာပန်ပန်မင်္ဂလာပါဗျာပန်ဒါမင်္ဂလာပါအခုတကားဆက်လက်နာဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ဘုဘုထမန်ပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကဂျက်စမန်လို့ခေါ်တဲ့ဟမ်မန်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်ဟမ်မန်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုရည်ရွယ်တာကတစ်မျိုးတကယ်လှုပ်လိုက်ရတာတစ်မျိုးတွေဖြစ်နေတတ်တယ်ဒီတစ်ပတ်တာကာလထဲမှာအဓိကကကိုရည်မှန်းထားတဲ့ပျော်ရွှင်စရာကိစ္စတွေအချစ်ရေးတို့အိမ်အောင်ရေးတို့ပဲဖြစ်ဖြစ်ကိုချစ်သူနဲ့ပျော်ရွှင်ကြတာတွေအိမ်အောင်ရေးဆိုလဲအိမ်အောင်တွေမိမိအိမ်အောင်ဘက်နဲ့ပျော်ရွှင်ကြတာတွေပြီးတော့နောက်တစ်ခုအလုတ်ကိုင်းနဲ့ပတ်သက်ရင်ကိုမျောလင့်ထားတဲ့အရာတွေအဲ့ဒီလိုအရာတွေဟာမျောလင်ထားသလိုမဖြစ်ပဲနဲ့တခြားသမျိုးတွေဖြစ်နေတယ်လုံးဝမဖြစ်တာတော့မဟုတ်ဘူးဖြစ်ဖို့တော့ရှိတယ်ဒါပေမဲ့မျောလင်ထားသလိုမဖြစ်ပဲနဲ့ဖြစ်လာတဲ့အတိုင်းလေးပဲဆက်သွားလိုက်ရတာမျိုးမျောလင်ထားတာက30တကယ်ရတော့နံပါတ်8 8လောက်နဲ့ပဲတင်းနေပြီးတော့အဲ8နဲ့ပဲဆက်ပြီးတော့လုပ်လိုက်ရတာမျိုးကိုချစ်သူနဲ့ပျော်ဖို့ရှင်ဖို့တွေကိစ္စတွေစီစဉ်ထားတယ်တကယ်စီစဉ်ထားတာကနိုင်ငံရှားခီးတကယ်ကအဆင်မပြေဘူးချောင်းသာငွေဆောက်လာနဲ့ကျင်းလိုက်ရတာမျိုးအဲ့ဒီလိုပုံစံမျိုးကိုပြောတာเนาะအင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လို့စားအင်္ဂါသားသမီးတွေနေဒီတစ်ပတ်တာကာလထဲမှာမိမိလုပ်ကင်ဆောင်ရွက်နေရတဲ့လုပ်ငန်းခွင်ထဲမှာကိုကဘလောက်ကြီးပဲလှုပ်ပေးလှုပ်ပေးကိုကိုအကောင်းမြင်မခံရတာမျိုးတွေဖြစ်တတ်တယ်ပြီးတော့အထက်လူကြီးတွေရဲ့ကိုအပေါ်ကိုအလိုလိုကြည့်မရပဲနဲ့ပြဿနာရှာတာမျိုးတွေခံရတတ်တယ်ကိုကဘလောက်ကြီးပဲစ조사နေပါစေလှုပ်တွေဘလောက်ကြီးပဲလှုပ်နေပါစေကိုကိုသူတို့မြင်တဲ့အမြင်ကစက်ညင်မဲ့အမြင်မျိုးတွေနဲ့မြင်နေတာမျိုးကြီးခံရတတ်တယ်အဲ့တော့အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလောက်ကင်သမ ्या အရာရာစက်ညင်ဘက်နဲ့အမြင်ခံရတာမျိုးတွေဖြစ်တဲ့အတွက်စေတနာထည့်ပြီးတော့အယံကာရောတွေအားစိုက်တာမျိုးတွေမလုပ်ပါနဲ့စေတနာမထားနဲ့ဆိုတာကတခြားအကြောင်းမဟုတ်ဘူးအဲ့ဒီလိုစေတနာထည့်ပြီးတော့ကိုကတခြားအရာတွေကိုလှုပ်လေမိကိုမြင်တဲ့အမြင်တွေကပိုဆိုးလာလေအဲ့လိုမျိုးတွေဖြစ်တတ်လို့အဲ့တော့အတတ်နိုင်ဆုံးငြိမ်ငြိမ်လေးနဲ့လှုပ်ရှားရှိတဲ့ပုံမှန်အရာတွေကိုပဲလှုပ်ပြီးတော့ဖြတ်တန်းဖို့လိုတယ်ပြီးတော့အင်္ဂါသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့သူတွေအနေနဲ့ရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုဖော်ဆောင်တဲ့အခါမှာစန့်ကျင်ဘက်ပုံစံမျိုးတွေနဲ့ဖော်ဆောင်စန့်ကျင်ဘက်ပုံစံမျိုးဆိုတာကကိုကငွေတရားထည့်မယ်လို့စဉ်းစားထားတယ်တပြားမှမထည့်ပဲနဲ့စလို့ရတဲ့အလုပ်မျိုးဆိုတော့စကိုလိုရမယ့်အရာကနေနဲ့ဆိုင်တယ်နေနဲ့ဆိုင်တာကိုလုံးဝမလုပ်နဲ့ဒီလက်ရှိနေတဲ့နေရာမှာပဲစအဲ့ဒီလိုပုံစံမျိုးလုံးဝမယ့်အရာနဲ့စက်ညစ်ဘက်ပုံစံမျိုးအရာတွေကိုတော့ဖော်ဆောင်လို့ရတယ်ဖြစ်နိုင်မယ်ဆိုရင်တော့မစတာအကောင်းဆုံးပဲဒီတစ်ပတ်တာကာလထဲမှာပြီးတော့အင်္ဂါသားသမီးငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလဟာအဝင်ထက်အထွက်တွေပဲများနေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြည့်ဆို့ဖို့ကြံရွယ်ထားတဲ့သူမျိုးတွေဖြစ်လဲမဖြည့်ဆို့တင့်နေတဲ့ကာလပါနိုင်ငံရေးချာကိစ္စစတင်မဲ့သူမျိုးတွေအနေနဲ့ကတော့အများဆုံးစတင်တင်ပါတယ်ကျမကြီးအနေနဲ့ကတော့အင်္ဂါသားသမီးတွေအနေနဲ့မိမိရဲ့ခန္ဓာကိုယ်အတွင်းအသေးပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ဝေဒနာမျိုးလေးတွေကိုယူဆိုင်ဖို့လိုပါတယ်
ပြီးတော့အင်္ဂါသားသမီးငယ်ရွယ်သူတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်တယောက်နဲ့တယောက်ပြဿနာထက်မိမိရဲ့မိဘမောင်ဘွားသူတို့တွေရဲ့ဝင်ရောက်ဆက်ဖက်နှောက်ယှက်မှုတွေကြောင့်တယောက်နဲ့တယောက်ကြားမှာပြဿနာလေးတွေပေါ်ပေါက်ဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီပြဿနာကြီးမားတဲ့ပြဿနာမျိုးတော့မဟုတ်ပါဘူး။ခဏတစ်ပြုံးနဲ့ပြန်ပြီးဖြေပြောက်သွားဖို့ရှိပါတယ်။အိမ်အောင်တဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့သားသမီးကိုအကြောင်းပြုပြီးတော့တယောက်နဲ့တယောက်ပြဿနာဖြစ်တာမျိုးစကားများတာမျိုးအဲ့ဒါမျိုးလေးတွေဖြစ်ဖို့ရှိပါတယ်ထီထုံးမယ်ဆိုတော့အင်္ဂါသားသမီးတွေအနေနဲ့နှစ်နဲ့ငါးကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကတော့အသက်အရွယ်ကြီးတဲ့သူတူကိုဆေးဝါးလှူဒန်းပြီးတော့မိမိရဲ့လိုအင်ဇန်နာတွေကိုလေးလေးနက်နက်တောင်းဆုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရတာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်နော်လာပါစီဝါရေးတနင်္ဂနွေ46နှစ်ပါတဲ့စီဝါရေးအချိန်နေသိကျင်ပါတယ်ရှေ့မှာလည်းပြောထားပါတယ်เนาะမိမိတို့တည်တန်းသိကျင်တဲ့မိကုန်းနဲ့မိကျင်တဲ့သူတွေအနေနဲ့ကဒီ39963403ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်ဆက်သွယ်မေးမြန်းနိုင်ပါတယ်เนาะချောစုမင်္ဂလာပါဗျာမတ်ချုံမင်္ဂလာပါဝင်းစန္နာမင်္ဂလာပါဗျာဒေါခင်ဆန်းဝင်းမင်္ဂလာပါဗျာအခုထပ်မံပြီးဟောကြားပေးမှာကဗုဒ္ဓဟူးသားသမီးတွေအတွက်ဖြစ်ပါတယ်ဘုရိုးသားသမီးရဲ့အနေနဲ့ဒီရဘတာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကသဖူးလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါလေ။သဖူးလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်ဘုရိုးသားသမီးရဲ့အနေနဲ့ဒီရဘတာကာလာထဲမှာမိမိအနေနဲ့ရည်ရွယ်ချက်တွေ၊ရည်မှန်းချက်တွေကပျောက်ဆုံးနေသလိုဖြစ်နေတတ်တယ်။ဘာကိုလှုပ်ချင်လို့လှုပ်ချင်နေမှဥတီချက်တွေရလက်တွေပျောက်ဆုံးနေတတ်တယ်။တဲတော့ကတိုက်တွန်းထားတဲ့အရာကဘာကိုပဲလှုပ်လို့စနစ်လေးထဲလို့ပေါ့။စီမံကိန်းလေးထည့်လို့ပို့အဲ့ဒီလိုမျိုးလှုပ်ဆောင်လိုက်မယ်ဆိုရင်ဗုဒ္ဓဟူးသားသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာတခြားအစိုးရပြောတဲ့ရည်ရွယ်ချက်ပြောင်းနေတာမျိုးတွေရည်မှန်းချက်ပြောင်းနေတဲ့ရလက်တွေနဲ့ဆန့်ကျင်ဘက်အကောင်းရလက်တွေရတတ်တယ်မိမိကဒီတစ်ပတ်တာကာလာထဲမှာအရင်ကတည်းကဘာဘကိုပဲလှုပ်လို့စနစ်လေးနဲ့လှုပ်တယ်စီမံချက်တွေနဲ့လှုပ်တယ်အရန်ကာရောတွေ့တဲ့ဟာလိုက်လှုပ်တာမျိုးတွေမလှုပ်တတ်ဘူးအဲ့ဒီလိုမျိုးဗုဒ္ဓဟူးသားသမီးတွေဆိုရင်ဒီတစ်ပတ်တာကာလာရလက်ကောင်းရတတ်တယ်ရှေ့ပိုင်းမှာပြောတဲ့ရလက်မျိုးဆိုတာကလုံးဝကိုတွေ့တဲ့ဟာကိုလိုက်လုပ်တဲ့သူမျိုးတွေစီမံကိန်းတွေစီမံချက်တွေမရှိဘဲနဲ့ကြုံကြုံတို့မျိုးကြုံနဲ့တက်နဲ့လှော်တဲ့သူမျိုးတွေအဲ့ဒီလူမျိုးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလာထဲမှာကိုယ်အနေနဲ့ဘာလုပ်လို့လုံးဝမှမသိဘဲနဲ့ဝေဝါးတဲ့ရလက်မျိုးတွေသာရဖို့ရှိတဲ့ကာလအလုတ်ကနေလည်းပြောရတော့အဆင်မပြေတာမျိုးတွေဖြစ်နေတတ်တဲ့ကာလအဲ့တော့ဘုရိုးသားမိရနှစ်မျိုးနှစ်စာတစ်မျိုးကဝေဝါးတဲ့ရတဲ့ရခြင်းမျိုးတမျိုးကကြတော့စီမံချက်စီမံကိန်းတွေနဲ့လှုပ်တတ်တဲ့သူမျိုးတွေဆိုရင်ရလက်ကောင်းတွေရတတ်တာမျိုးပြီးတော့ဗုဒ္ဓဟူးသားသမီးဝန်ထမ်းတွေအခြေခံလူလန်းစားတွေလက်လို့စားဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ်လုတ်ကင်ဆောင်ရွက်နေရတဲ့လုပ်ငန်းခွင်နယ်ပယ်ထဲမှာတခြားဌာနတွေကိုပြောင်းပြီးတော့တာဝန်ကျတာမျိုးမိမိမလုပ်ချင်တဲ့အရာတွေကိုလုပ်ခိုင်းတာမျိုးအထက်လူကြီးတွေရဲ့ကိုယ့်အပေါ်ကိုအပြစ်ရှာပြီးတော့တခြားပင်ပန်းတဲ့အရာတွေကိုစိတ်မပါတဲ့အရာတွေကိုနဲ့လုံးဝမသက်ဆိုင်တဲ့အလုပ်မျိုးတွေကိုခိုင်းစေခြင်းခံရတာမျိုးတွေကြုံရဖို့ရှိပါတယ်။ပြီးတော့ဗုဒ္ဓဟူးသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့သူတွေအနေနဲ့ကတော့ရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေလုံးဝကိုမစတင်တင်တဲ့ကာလာလည်းဖြစ်ပါတယ်။အင်တာဗျူးကိစ္စပညာရေးကိစ္စပညာရေးသင်တန်းအစ်စ်တွေပညာအစ်စ်တွေရှာမိခြင်းနဲ့သူမျိုးတွေဆိုတော့အများဆုံးစတင်တင်ပါတယ်။interview ဖြေဆိုမဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလာထဲမှာရလက်ကောင်းနေမရောရဖို့မရှိပါဘူးဖြစ်နိုင်မယ်ဆိုရင်တော့ဒီတစ်ပတ်တာကာလာထဲမှာအလုံးလျှောက်တာမျိုးတွေ interview ဖြေဆိုမဲ့ကိစ္စတွေကိုလက်ဆောင်ဖို့တို့တဲ့ကာလာလည်းဖြစ်ပါတယ်နိုင်ငံခြားတော့ဖို့ကြံရွယ်နေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလာထဲမှာအများဆုံးစတင်တင်ပါတယ်မိမိကလုံမယ်လို့စိတ်ကူးလိုက်တာအများဆုံးလာစတင်တိတ်ပြီးတော့အချိန်မစွဲပါနဲ့အဲ့ဒါဆိုရင်ရလက်ကောင်းနေရဖို့ရှိပါတယ်ငွေကြေးကနေပတ်တိုင်းတော့ဗုဒ္ဓဟူးသားသမီးတွေနဲ့ဒီတစ်ပတ်တာကာလဟာငွေကြေးအတွက်အနှဲငယ်စိတ်တော့ကရောက်เสียရမျိုးတွေကြုံရဖို့ရှိပါတယ်။ကျမရဲ့အနေနဲ့ကတော့ဗုဒ္ဓဟူးသားသမီးတွေအနေနဲ့အာယုံကြောနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေကိူးဆိုင်ဖို့လိုတဲ့ကာလပါပဲ။ငယ်ရွယ်သူဗုဒ္ဓဟူးသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာတိတ်ပြီးတော့အမားမခံတဲ့အခြေအနေမျိုးတွေဖြစ်နေတတ်တယ်။ကျောင်းနဲ့တယောက်ကျမစကားလေးနည်းနည်းဆလိုက်တာနဲ့ပြဿနာဖြစ်တာမျိုးလုံးဝကိုအမားမခံဘူး။နက်နက်လေးစကားလေးချော်သွားတာနဲ့တောင်းတောင်စကားလေးထားများအဲ့ဒီစကားများချင်းကိုအကြောင်းပြုပြီးတော့တောင်းတောင်အဆက်အသွယ်တွေလုံးဝကိုပြတ်အဲ့လောက်တွေဖြစ်တတ်တဲ့ကာလခက်မသိရင်ကွဲတာမျိုးတွေဖြစ်တတ်တယ်အဲ့တော့ဂယူးဆိုင်ပြီးဖြတ်သန်းဖို့လိုတဲ့ကာလဖြစ်ပါတယ်ပြီးတ
ီးတော့အိမ်အောင်တဲ့ဗုဒ္ဓဟူးသားသမီးရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလာထဲမှာလုပ်ငန်းအသစ်တစ်ခုကိုလုပ်ကင်ဖို့အမြန်ဆုံးစတင်ဖို့ရှိတယ်အဲ့ဒီအလုပ်ကိစ္စကိုအကြောင်းပြုပြီးတော့လင်းနဲ့မရချမှာတိုင်တိုင်ပင်ပင်ဆွဆွနွေးနွေးနဲ့ဖြတ်တန်းဖို့ရှိတဲ့ကာလာလည်းဖြစ်ပါတယ်ထီထိုးမယ်ဆိုရင်တော့ဗုဒ္ဓဟူးသားသမီးတွေအနေနဲ့တုံညာနဲ့တုံးကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကတော့လက်ဖက်ရည်တစ်ခွက်ကိုယ့်ရဲ့အိမ်ဖျားမှာလှူဒန်းပြီးတော့မြတ်စွာဘုရားကိုလှူဒန်းပြီးတော့မိမိရဲ့လိုအိမ်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကဗုဒ္ဓဟူးသားသမီးတွေအတွက်ဖြစ်ပါတယ်နော်မိုးမြင့်မော်မော်မင်္ဂလာပါဗျာမြတ်ဖုံးခင်မင်္ဂလာပါဗျာအန်တီမီမင်္ဂလာပါနင်အိတ်တမ်းဒီမင်္ဂလာပါဗျာမြတ်ပန်းခင်မင်္ဂလာပါကြာသာပရိပါတဲ့ကြာသာပရိတွေရောက်တော့မယ်เนาะကြော်တော်ကြော်တော်မင်္ဂလာပါဗျာကြာသာပရိပါတဲ့မြတ်မီမေမီမီဝင့်မှန်လိုက်တာဆရာရဲ့ဟုတ်ကဲ့ပါဗျာမေမီဝင့်ကျေးဇူးတင်ပါတယ်ဗျာမောင်ကောင်းမြတ်မင်္ဂလာပါဗျာရွှေနာတိုရှိတမ်းဒီမင်္ဂလာပါဗျာကျေးဇူးနာအကျော်မင်္ဂလာပါဗျာတင်းတင်းထွေးနည်းနည်းနောက်ကျသွားတယ်လေဟုတ်တယ်နော်အခုကတင်းတင်းကနေပြီးပြီးတင်းတင်းလာအင်ကဗုဒ္ဓဟူးတည်ပြီးသွားပြီကျန်တာကကြာသာပရိရဲ့တောက်ကြရဲ့စနေရဲ့၃မျိုးပဲကျန်တော့တယ်နော်ရီရီထွေးမင်္ဂလာပါဗျာမောင်တန့်မင်္ဂလာပါကြောသောကြောသောမင်္ဂလာပါဗျာကိုရယ်မင်္ဂလာပါအခုတခါနာဆင်ရမှာကတော့ကြာသာပရိသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာအခုထပ်မံပြီးဟောကြားပေးမှာကကြာသာပရိသသမီးတွေအတွက်ဖြစ်ပါတယ်။ကြာသာပရိသသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာကြီးဆိုးနေတဲ့အာယုံနမိတ်ကပ်ပြားက develop ခေါ်တဲ့နမိတ်ကပ်ပြားကြီးဆိုးနေပါတယ်။ develop ခေါ်တဲ့နမိတ်ကပ်ပြားကြီးဆိုးနေတာဖြစ်တဲ့အတွက်ကြာသာပရိသသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာအရှုပ်ထွေးလေးတွေအနှဲငယ်ဖြစ်တတ်တယ်။အဲ့ဒီအရှုပ်ထွေးတွေကအနှဲငယ်လို့ပဲပြောတာကြီးမားတဲ့အရှုပ်ထွေးမျိုးတော့မဟုတ်ဘူး။မိမိခြေနိုင်လက်နိုင်နဲ့ဖြစ်ရှင်းနိုင်တဲ့ပြဿနာမျိုးတွေဖြစ်တတ်တယ်။ပြီးတော့ကြာသာပရိသသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ်လုတ်ကင်ဆောင်ရနေရတဲ့လုပ်ငန်းကွင်နဲ့ဆက်ဆက်တဲ့ပြဿနာမျိုးတွေဖြစ်တတ်တယ်လို့အဲ့ဒီပြဿနာကကိုယ့်စီကိုရောက်လာတဲ့အခါမှာလဲမတိမတန်နဲ့ရောက်လာတတ်တာမျိုးကိုကအစမထုတ်ရင်အဲ့ပြဿနာမဖြစ်ဘူးအဲ့ဒါကအရေးကြီးဆုံးပဲကြာသာပရိသသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာပြဿနာတွေအရှုပ်ထွေးတွေနဲ့ကြုံရတတ်တယ်ဖြစ်တတ်တယ်ဒါပြန်အဲ့ဒီပြဿနာအရှုပ်ထွေးတွေကကိုယ့်စီကိုတိတိတသားနဲ့ရောက်လာတာမျိုးမဟုတ်ဘူးမတိမတန်လေးနဲ့ရောက်လာတာဖြစ်တဲ့အတွက်ကိုကမသိချင်အောင်ဆောင်ပြီးတော့ရှောင်သွားမယ်ဆိုရင်ဖြစ်ဖို့မရှိဘူးဥမာအနေနဲ့အဲ့ဒီပြဿနာတစ်ခုခုကိုကလုပ်ငန်းတစ်ခုကိုလုပ်နေတယ်အဲ့ဒီလုပ်ငန်းနဲ့ကိုတယောက်ယောက်ကမကောင်းပြောတယ်ဒါရိုက်ကြီးကိုလာပြောတာမဟုတ်ဘူးအဲ့တော့မသိချင်အောင်ဆောင်နေလိုက်လို့ရတယ်ဒါပြန်ကိုတဆင့်ကြတာဥမာမောင်မသူကတော့ခမည်းကိုပြောနေတယ်ခမည်းလောက်တာဘလို့ဘဲဝါမကောင်းကောင်းတယ်အဲ့ဒီလိုမျိုးတွေအဲ့ဒီဟာကကိုကတဆင့်ကြတာကိုဒိုက်ရိုက်လာပြောတာမဟုတ်ဘူးအဲ့ဒီလိုဒိုက်ရိုက်လာပြောတာမဟုတ်တဲ့အတွက်မိမိအနေနဲ့ရှောင်သွားမယ်ဆိုရင်အဲ့ပြဿနာနဲ့မကြုံဘူးမရှောင်ဘဲနဲ့ကိုကဟုတ်လားအဲ့မောင်မသူနဲ့ငါသွားတွေ့မယ်ဟဲ့မင်းငါ့ကိုပြောတယ်ဆိုဒါမှပြဿနာဖြစ်ပေါ့နော်အဲ့တော့ကြာသာပရိသသမီးတွေကိုတဲတော့ကလမ်းညွန်ထားတဲ့အရာကဒီတစ်ပတ်တာကာလာထဲမှာပြဿနာလေးတွေအရှုပ်ထွေးလေးတွေအနှဲငယ်ဖြစ်တတ်တယ်အဲ့ဒီပြဿနာအရှုပ်ထွေးတွေကကိုယ့်စီကိုဒိုက်ရိုက်ပေါ်ပေါ်တင်တင်ထားတာမျိုးမဟုတ်ဘူးအဲ့တော့ကိုယ်အနေနဲ့မတိကျအောင်ဆောင်ဖို့လက်ဆောင်ဖို့လိုအပ်ပါတယ်ပြီးတော့ကြာသာပရိသသမီးဝန်ထမ်းတွေအခြေခံလူတန်းသားတွေလောက်ဆိုကြာသာပရိသသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာလုပ်ငန်းခွင်ထဲမှာမိမိလုပ်ကင်ဆောင်ရွက်နေရတဲ့အလုပ်ကိုတခြားလူကလာရှုပ်တာမျိုးတွေခံရတတ်တယ်ကိုတာဝန်ယူထားတဲ့အရာကိုကိုယူထားတယ်ကိုလည်းနိုင်နေလုံနိုင်တာကိုတိတိကျကျနဲ့ကိုအထက်လူကြီးကိုပြောပြီးတော့အဲ့ဒီကိုယ့်ရဲ့အလုပ်ကိုလာပြီးတော့သူကပဲဝိုင်းကူနေရတဲ့ပုံစံမျိုးတွေနဲ့လာရှုပ်တာမျိုးတွေခံရတတ်တယ်အဲ့ဒီအတွက်ပြဿနာတွေဖြစ်ရတာမျိုးအနှဲငယ်စိတ်မချမ်းသာစရာဖြစ်ရတာမျိုးတွေကြုံရတတ်တယ်ပြီးတော့ကြာသာပရိသသမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့သူတွေအနေနဲ့မိမိတို့အနေနဲ့တရားဝင်မဟုတ်တဲ့လုပ်ငန်းမျိုးတွေတရားမဝင်တဲ့လုပ်ငန်းမျိုးတွေအဲ့ဒါမျိုးတွေဆိုရင်တော့စတင်လို့ရပါတယ်ဒါပေမဲ့တခုရှိတာကတရားဝင်မိမိအနေနဲ့တမအာဇီဝကြကြနဲ့လုတ်ကင်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလာထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုမစတင်တင်သေးတဲ့ကာလာလည်းဖြစ်ပါတယ်ပညာရေးဖြေဆိုမဲ့သူမျိုးတွေအင်တာဗျူးကိစ္စဖြေဆိုခြင်းနဲ့ကြာသာပရိသသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာပညာရေးကိစ္စ
အင်တာဗျူးကိစ္စကြီးလည်းရပ်တန့်ထားတဲ့ကာလဖြစ်ပါတယ်နိုင်ငံခြားတော့ဖို့ကြံ့ရနေတဲ့သူတွေဆိုတော့ဒီကိစ္စကကာလမှာစတင်လို့ရပါတယ်ငွေကြေးကိစ္စနဲ့ပတ်သက်ရင်တော့ကြာသပတေးသားသမီးတွေအနေနဲ့ကိုယ်နဲ့တက်ဆိုင်တာမျိုးမဟုတ်ဘဲနဲ့စကားအရှုပ်ရှင်းနေဖြည့်ရှင်းရတယ်ငွေကိုအကြောင်းပြုပြီးတော့အဲ့တော့ငွေကြေးကိစ္စတွေနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာကြာသပတေးသားသမီးတွေနဲ့ငွေဝင်ရင်းထွက်ခြင်းနဲ့ဆိုင်ရင်ငွေကြေးကိုအကြောင်းပြုပြီးတော့ပြဿနာအရှုပ်ထွေးပေါ်တတ်တယ်ကျမကြီးအနေနဲ့ကတော့ကြာသပတေးသားသမီးတွေအနေနဲ့အဆုပ်နဲ့ပတ်သက်တဲ့ဝေဒနာမျိုးလေးတွေကယူဆိုင်ပေးဖို့လိုပါတယ်ငွေရသူကြာသပတေးသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာလက်ရှိချစ်သူရည်သားရှိနေတဲ့သူမျိုးတွေဆိုရင်လည်းအရင်အတိတ်နဲ့ဆိုင်တဲ့ချစ်သူမျိုးတွေကိုယ့်ရဲ့ရည်သားမျိုးတွေအဲ့ဒီဟာတွေကကိုယ်လာရောက်ပတ်သက်ခြင်းမျိုးတွေခံရတတ်တယ်အဲ့ဒီခါကျတော့လက်ရှိအခြေရေးမှာတော့အနှဲငယ်ထိခိုက်ဖို့ရှိပါတယ်ဒါပေမဲ့ကြီးမားတဲ့ပြဿနာမျိုးတော့မဟုတ်ပါဘူးဖြစ်ရှင်းနိုင်တဲ့ပြဿနာမျိုးတွေဖြစ်ရတတ်ပါတယ်လက်ရှိချစ်သူရည်သားတွဲနေတာမျိုးတွေမရှိတဲ့ကြာသပတေးသားမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလမှာချစ်သူရည်သားအစ်စ်တွေရရှိတတ်ပါတယ်အိမ်တော်ရဲ့ကြာသပတေးသားသမီးတွေအနေနဲ့ကတော့အိမ်တော်ရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာမိမိအိမ်တော်မနဲ့မိမိအရင်ကတိုင်ပင်ဖူးထားတဲ့အရာတွေပြောဆိုထားမှုတဲ့အရာတွေကိုဒီတစ်ပတ်တာကာလထဲမှာလှုပ်ဆောင်ဖြစ်လိမ့်မယ်ပုံဖော်ဖြစ်လိမ့်မယ်အဲ့ဒီအရာတွေအားလုံးဟာကောင်းမွန်တဲ့ရလဒ်တွေစီကိုဦးတည်တဲ့အရာတွေကြီးပဲဖြစ်နေတတ်ပါတယ်ထီထိုးမယ်ဆိုတော့ကြာသပတေးသားသမီးတွေအနေနဲ့တစ်နဲ့ငါးကိုပေါအောင်ထိုးပေးပါရဲတရာအနေနဲ့ကတော့ငှက်အစာကျွေးပြီးတော့မိမိရဲ့လူအိမ်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကကြာသပတေးသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုထပ်မံပြီးဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ်ပြားက Cherry Yellow ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးနေပါတယ် Cherry Yellow ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ်လုတ်ကင်ဆောင်ရနေတဲ့အရာတွေအားလုံးခေတ္တခဏမေ့ပြီးတော့ကိုယ်အနေနဲ့ခရီးကိစ္စတွေပျော်ရွှင်စရာကိစ္စတွေစီကိုတွားရဖို့ရှိတယ်။ဒါပေမဲ့တစ်ခုရှိတာကစီစဉ်ထားတဲ့သူမျိုးတွေအခုပြောတာကရှေ့ပိုင်းမှာပြောတဲ့အရာကမစီစဉ်ထားတဲ့သူတွေအနေနဲ့လက်ရှိအလုပ်တွေအားလုံးကိုရပ်တန့်ပြီးတော့ရုပ်ကြီးခရီးကိစ္စပေါ်လာပြီးအဲ့ခရီးကိစ္စကိုကိုယ်တွားဖြစ်တာမျိုးအလုပ်လည်းမေ့အရာအားလုံးရပ်ထားခဲ့တယ်စီစဉ်ထားတဲ့တောက်ကြသားသမီးတွေအနေနဲ့အမခီးကိစ္စကိုစီစဉ်ထားတယ်ဒီကာလထဲမှာသွားဖို့စီစဉ်ထားတဲ့တောက်ကြသားသမီးတွေအနေနဲ့ကတော့နှစ်ချိန်နှစ်ခါပြောင်းရွှေ့ပြီးတော့စီစဉ်ရတတ်တယ်လွဲချော်စရာကိစ္စလေးပေါ်တတ်တယ်ဥမာအနေနဲ့ကားလက်မှတ်မရတာမျိုးအဲကားလက်မှတ်မရလို့ဆိုပြီးတော့ကိုကဒီနေ့မရလို့ဆိုပြီးတော့နောက်နေ့ရွှေ့လိုက်ရတာမျိုးဒါမှမဟုတ်လည်းတရက်တိုးလိုက်ရတာမျိုးတရက်စောလိုက်ရတာမျိုးဟဲ့အဲ့ဒီလိုမျိုးလေးတွေနည်းနည်းလေးလွဲချော်တတ်တယ်ဒါပေမဲ့ခီးကိစ္စတွေတော့သွားဖြစ်ဖို့ရှိပါတယ်ပြီးတော့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာတဲတော့ကတိုက်တွန်းထားတဲ့အရာတွေကကိုယ့်အနေနဲ့ကြုံထားတဲ့ကိစ္စတွေဟိုပြဿနာတွေနဲ့ကြုံနေရတာမျိုးတွေ့နေရတာမျိုးဖြစ်ရှင်းနေရတာမျိုးအဲ့ဒီအရာတွေကိုဖြစ်နေမယ်ဆိုရင်ဒီတစ်ပတ်တာကာလထဲမှာမင်းမီပျောက်ပျောက်နဲ့ဖြတ်တန်းဖို့ကိုတိုက်တွန်းထားပါတယ်အဲ့ဒီလိုမင်းပျောက်ပျောက်နဲ့ဖြတ်တန်းလိုက်မယ်ဆိုရင်ကိုယ်လက်ရှိကြုံနေရတဲ့ပြဿနာတွေကဒီတစ်ပတ်ပြီးသွားပြီဆိုတာနဲ့ပေါ်ပါလိဖြစ်သွားတတ်တယ်ဒီအချိန်မှာတော့အရန်ကိုကိုရင်ဆိုင်နေရတာပြဿနာအကြီးဖြစ်ဖြစ်ဖြစ်နေနေမယ်အဲ့ဒါကိုခဏမေးလျော်ပြီးတော့ခဏရှောင်သွားနိုင်တယ်ဆိုရင်နောက်တစ်ပတ်ကာလထဲမှာအေးစစ်စစ်ဖြေရှင်းလို့ရတဲ့ပြဿနာအသွင်မျိုးဖြစ်သွားလိမ့်မယ်ပြီးတော့တောက်ကြသားသမီးဝန်ထမ်းတွေအခြေခံလူတန်းသားတွေလောက်သားတောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာလုပ်ငန်းခွင်တွေမှာအတိုက်ခံကိစ္စလေးပေါ်ပေါက်တတ်တယ်မိမိကမလုပ်ဘဲနဲ့လုပ်ပါတယ်ဆိုပြီးတော့ဆက်ဆွဲပြောဆိုရေးမျိုးတွေလည်းခံရတတ်တယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်ထဲမှာအတက်နိုင်ဆုံးကိုလုပ်တဲ့အလုပ်အပြင်တခြားအလုပ်တွေကိုဝင်မပါမိဖို့အရေးကြီးတဲ့ကာလလည်းဖြစ်ပါတယ်။ပြီးတော့တောက်ကြသားသမီးကိုပိုင်လုပ်ငန်းလုပ်ကင်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းအသစ်တွေတိုးချဲ့ဖို့အတွက်ဖြစ်ဖို့ရှိတယ်။ရင်းနှီးမြှုပ်နှံခြင်းနဲ့တောက်ကြသားသမီးတွေအကျန်စီအသစ်ကိုဖော်ဆောင်ခြင်းနဲ့သူတွေအနေနဲ့ရင်းနှီးမြှုပ်နှံမှုအသစ်အကျန်စီအသစ်တွေကိုအမြန်ဆုံးဖော်ဆောင်တဲ့ကာလလည်းဖြစ်ပါတယ်။ငွေကြေးကံနဲ့ပတ်သက်ရင်တောက်ကြသားသမီးတွေနဲ့ဒီတစ်ပတ်တာကာလဟာငွေကြေးဟာအရှင်ဖြစ်နေတာမျိုးဝင်တယ်ပြန်ထွက်တယ်ထွက်တယ်ဆိုတဲ့ကိစ္စကလုံးဝဆုံးရှုံးနဲ့ထွက်ခြင်းမျိုးမဟုတ်ဘူးအလုပ်ကိစ္စမျိုးနဲ့ထွက်တာမျိုးတွေအလုပ်ကိစ္စအတွက်ရင်းနှီးလိုက်ရတာမျိုးတွေဝင်တော့ကိုပြန်ရင်းတယ်ရင်းပြီးတော့ပြန်ဝင်တယ်ဝင်တဲ့ဟာကိုထပ်ရင်းတယ်အဲ့လိုမျိုးငွေကြေးရစီးကြောင်းအရှင်ဖြစ်နေတာမျိုးတွေဖြစ်နေတတ်တယ်ပြီးတော့တောက်ကြသားမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုခြင်းတဲ့သူတွေဆိုရင်လည်းဒီတစ်ပတ်တာကာလထဲမှာရလက်ကောင်းတွေရဖို့ရှိပါတယ်အမြန်ဆုံးစတင်တင်ပါလေနိုင်ငံအခြားခီးတွားဖို့ကြံ့ရနေတဲ့သူတွေဆိုရင်တော့မိသားစုတွေကအဖြတ်ကိစ္စတွေတခုခုကြောက်မိမိအနေနဲ့တွားဖို့ကိစ္စတွေမှာနှောင့်နှေးကြံ့ကြဖို့ရှိပါတယ်
ကျမရဲ့အနေနဲ့ကတော့တောက်ကြသားသမီးတွေအနေနဲ့ကိုလက်နာကျင်ကက်ခဲတဲ့ဝေဒနာမျိုးလေးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလနဲ့မှာအခြေရင်းနဲ့ပတ်သက်ရင်အရာရာဟာပန်းခိတဲ့လမ်းဆိုတို့လိုမျိုးပဲမိအနေနဲ့ကိုဆန္ဒရှိတဲ့အတိုင်းအရာအလုံးကပြည့်စုံနေလိမ့်မယ်။ကိုချစ်သူနဲ့ကိုနဲ့ကြမှာပြဿနာဆိုပြီးတော့ပြောရတော့တဲ့ကိစ္စမျိုးမရှိဘူး။မိမိသဘောအတိုင်းချစ်သူဟာကိုနောက်ကိုပါနေတာမျိုးတွေဖြစ်နေတတ်တယ်။ဒီတစ်ပတ်တာကာလနဲ့မှာတောက်ကြသားသမီးတွေအနေနဲ့အခြေအနေပတ်သက်ရင်ကံကုန်းတဲ့ကာလလို့ပြောလို့ရပါတယ်။အိမ်တော်တဲ့တောက်ကြသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလအထဲမှာချစ်သူရဲ့ကိုယ့်ရဲ့အိမ်တော်ဘက်ရဲ့ကိုယ့်အပေါ်ကိုလစ်လျူရှူခြင်းမျိုးတွေအတကြီးကြီးမျိုးတွေကြောင့်ဝမ်းနဲ့နာကျင်ရတတ်တဲ့ကာလလည်းဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့တောက်ကြသားသမီးတွေအနေနဲ့သုံးတဲ့ခွန်ကိုပေါအောင်ထိုးပေးပါ။ရဲရဲအနေနဲ့ကတော့ခွေးအစာကျွေးပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတဲ့အိတ်သာရရှိစေမှာဖြစ်ပါလေဗျာအခုဟောကြားပေးသွားတာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်နော်နီလာနီလာမှန်ပါတယ်ဆရာတဲ့ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်နော်ဝင်းဝင်းမင်္ဂလာပါဗျာတင်းတင်းဦးမှန်ပါတယ်တဲ့ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်မာဆွေမင်္ဂလာပါဗျာဝင်းကြီးမင်္ဂလာပါရွှေသင်းပြူတဲ့ငွေကံမကောင်းဘူးဆရာတဲ့ဟုတ်ကဲ့ပါရွှေသင်းပြူနော်အများဆုံးအစီအမေပါစီဗျာအခုတစားဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါဆရာများဦးထမှန်ပြီးဟောကြားပေးမှာကစနေသားသမီးတွေအတွက်ဖြစ်ပါတယ်စနေသားသမီးတွေအနေနဲ့ဒီရဘတာကာလတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကပုတ်လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်ပုတ်လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေအနေနဲ့ဒီရဘတာကာလတွေမှာမိမိရဲ့စိတ်နှလုံးတွေဘာသာရေးနဲ့သက်ဆိုင်တာမျိုးတွေစိတ်ကောင်းမွေးခြင်းမျိုးတွေအဲ့ဒီလိုမျိုးနေထိုင်ရင်အကျိုးရလဒ်ကောင်းတွေကိုရရှိတတ်တဲ့ကာလပြီးတော့စနေသားသမီးတွေနဲ့ဒီတစ်ပတ်တာကာလအထဲမှာလုပ်ငန်းခွင်ထဲမှာဆိုရင်အထက်လူကြီးတွေနဲ့ဆက်ဆံရေးပိုင်းတွေမှာအဆင်ပြေတာမျိုးမိဘမောင်မောင်တွေနဲ့ဆက်ဆံရေးပိုင်းမှာအဆင်ပြေတာမျိုးတွေဖြစ်တတ်တယ်ပြီးတော့စနေသားသမီးတွေအနေနဲ့တဲတော့ကပြောထားတဲ့ထူးခြားတဲ့လမ်းညွန်ထားတဲ့အရာတစ်ခုရှိတယ်အဲ့ဒီအရာကကို့မှာရွေးချယ်စရာနှစ်ခုရှိတယ်ဆိုရင်တစ်ခုခုကိုကို့အနေနဲ့ဘာသာရေးစိတ်နှလုံးတည်တည်ကြအာယုံခံတာမျိုးကိုပြောတာနော်ဆက်အနေနဲ့မိမိနေနေဒီမှာကိစ္စရွေးချယ်ရမယ့်ကိစ္စနှစ်ခုရှိတယ်အဲ့တခုတော့ဘယ်အရာကကိုယ့်အတွက်ကောင်းတယ်ဘယ်အရာကမကောင်းဘူးဆိုတဲ့ဟာကိုကိုယ့်ရဲ့ဒီစိတ်နှလုံးထဲကနေပြီးတော့တည်တည်ကြာကြာလေးနက်နက်အာယုံပြုတ်ကြည့်တာမျိုးအဲ့ဒီအာယုံပြုတ်ကြည့်လိုက်တော့ကောင်းမဲ့ထင်တဲ့အရာကိုပဲရွေးချယ်ပြီးလှုပ်ဆောင်ခိုင်းတာမကောင်းဘူးထင်တဲ့အရာကိုမလှုပ်ခိုင်းတာအဲ့တော့စနေသားသမီးတွေအနေနဲ့လုပ်ငန်းကွင်ထဲမှာရွေးချယ်စရာကိစ္စတွေလမ်းကြောင်းတွေများလာတယ်ပေါ်လာတယ်ဆိုရင်အစိုးရပြောတယ်တဲတော့ကလမ်းညွှန်ထားတဲ့အတိုင်းကိုရင်တဲ့နှလုံးသားတွေကနေလေးလေးနက်နက်အာယုံပြုတ်ပြီးတော့စဉ်းစားပြီးတော့မှလောက်ကင်အရင်ဆုံးဖြတ်ချက်တွေဘသူကတိုက်တွန်းလို့ဒီအလုပ်ကိုတော့ရွေးလိုက်ရတာပါဘယ်ဝါတိုက်တွန်းလို့ဒီအလုပ်ကိုတော့လှုပ်လိုက်ရတာပါအဲ့လိုမျိုးတွေလှုပ်လို့မရဘူးမိမိရဲ့ရင်တဲ့နှလုံးသားတွေကလမ်းညွန်တဲ့အတိုင်းလှုပ်ပြီးတော့စနေသားသမီးဝန်ထမ်းတွေအခြေခံလူတန်းသားတွေလှုပ်လို့စားစနေသားသမီးတွေအနေနဲ့လုပ်ငန်းခွင်ထဲမှာအထက်လူကြီးတွေနဲ့မိမိနဲ့ဆက်ဆံရေးပိုင်းမှာဒီတစ်ပတ်တာကာလကအဆင်ပြေချုံးမွေ့နေဖို့ရှိတယ်။အထက်လူကြီးရဲ့ချီးကျူးမှုတွေကိုယ့်အနေကိုကိုယ့်ကိုအကောင်းပြောခြင်းမျိုးတွေခံရဖို့ရှိတယ်။ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့စနေသားသမီးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းကအနှဲငယ်အေးနေတဲ့အောင်ထင်တတ်တယ်။အဲဒီလိုမျိုးလုပ်ငန်းအေးနေတဲ့ဆိုရင်တော့ဘုံကြီးတစ်ပါးပါးကိုမိမိအနေနဲ့တတ်နိုင်တဲ့အရာကိုလှူဒန်းပြီးတော့ကိုယ့်ရဲ့လုပ်ငန်းကောင်းဖို့တောင်းဆိုပြုပေး။ပြီးတော့စနေသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စအဲ့လိုမျိုးဖြေဆိုဖို့ရှိတယ်ပညာအသစ်တွေတက်ဖို့ရှိတဲ့စနေသားသမီးတွေဆိုရင်လည်းဒီတစ်ပတ်တာကာလထဲမှာပညာရေးသင်တန်းအသစ်တွေတက်ခြင်းတွေကကိုယ့်အတွက်အရန်ကိုကောင်းမွန်တဲ့ကာလလည်းဖြစ်ပါတယ်အင်တာဗျူးဖြေဆိုမယ်ဆိုရင်လည်းရလက်ကောင်းတွေရဖို့ရှိပါတယ်နိုင်ငံရဲ့ခြားကိစ္စတွားဖို့ကြံရထားတဲ့ဆိုရင်မိဘတွေရဲ့အကြံစီသူတို့ရဲ့တိုက်တွန်းမှုလမ်းညွှန်မှုသူတို့ချမှတ်ထားတဲ့ plan အတိုင်းတွေရှောက်သွားရင်အဆင်ပြေပါလိမ့်မယ်အဲ့ဒီလိုမဟုတ်ပါနဲ့ကိုယ်သဘောနဲ့ကိုယ်နိုင်ငံခြားကိစ္စတွေကိုပုံဖော်မယ်ဆိုရင်တော့ရလက်ဆိုးရတာတွေရတတ်ပါတယ်ပြီးတော့စနေသားသမီးတွေအနေနဲ့ငွေကြေးကန်နဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလဟာငွေကြေးအဝင်လည်းမရှိသလိုအထွက်လည်းမရှိဘဲနဲ့ငြိမ်နေတတ်တဲ့ကာလဖြစ်ပါတယ်ရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်တစ်ကိုဖော်ဆောင်ခြင်းနဲ့စနေသားသမီးတွေအနေနဲ့ကတော့ရင်းနှီးမြှုပ်နှံမှုအစ်တစ်အကြံစီအစ်တစ်တွေကိုမစတင်တင်သေးတဲ့ကာလလည်းဖြစ်ပါတယ်ကျမရင်းနဲ့ပတ်သက်ရင်တော့စနေသားသမီးတွေအနေနဲ့ဒီရဘတာကာလာဟာခေါင်းမူးခေါင်းကြိုက်တာမျိုးနဲ့ခါနာတဲ့ဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူစနေသားသမီးတွေအနေနဲ့ကတော့အချစ်ရင်းနဲ့ပတ်သက်ရင်ဒီရဘတာကာလာထဲမှာချစ်သူအစ်တစ်တွေရတတ်တယ်။
လက်ရှိချစ်သူရှိပြီးသားသူမျိုးတွေဆိုရင်လည်းကိုချစ်သူနဲ့ကိုနဲ့ကောင်းမွန်တဲ့ကိစ္စအစ်တစ်ခုအတွက်ကိုတိုင်နိုင်ပေမယ့်ပလန်တစ်ခုချဖြစ်တဲ့ကာလလည်းဖြစ်ပါတယ်ဒီလိုပဲလားကာလတွေမှာစနေသားသမီးတွေအနေနဲ့အခြေအနေနဲ့ပတ်သက်ရင်ကံကောင်းတဲ့ကာလလို့ပြောလို့ရပါတယ်အိမ်တော်တဲ့စနေသားသမီးတွေဆိုရင်လည်းဒီလိုပဲလားကာလတွေမှာလုပ်ငန်းအစ်တအကြံစီအစ်တတွေကိုအမြန်ဆုံးဖော်ဆောင်ဖို့ရှိပါတယ်တယောက်နဲ့တယောက်တိုင်နိုင်ပေမယ့်ဖြတ်သန်းဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ထီထိုးမယ်ဆိုတော့စနေသားသမီးတွေအနေနဲ့ငားနဲ့တစ်ကိုပေါအောင်ထိုးပေးပါရရအနေနဲ့အသက်အရွယ်ကြီးတဲ့သူတူကိုဆေးဝါးလှူဒါန်းပြီးတော့မိမိရဲ့လူအင်စံနာတွေကိုလေးလေးနက်နက်တောင်းဆုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားဤသာရရှိစေမှာဖြစ်ပါတယ်ဗျအခုဟောကြားပေးသွားတာကစနေသားသမီးတွေရဲ့အတွက်ဖြစ်ပါတယ်နော်ထပ်လင်းလာမလို့နော်မင်္ဂလာပါဗျာခရီးဖူးခေဖူးမင်္ဂလာပါတီစာလင်းနိုင်တောက်ကြပြီးသွားပြီလားတဲ့တောက်ကြနေပြီးသွားပါပြီရနော်တောက်ကြနေမဟုတ်ခုနှစ်နှစ်လုံးပြီးသွားပါပြီရအဲ့တော့အခုဒီတစ်ပတ်ခုနှစ်သားများတွေ့ကြရမယ်ဆောင်းရန်ရှောင်းရန်ကိုဟောကြပေးတဲ့အာဇနာတဲတော်ဟောဆန်းအစီအစဉ်ကခုနှစ်နှစ်နေရန်အားလုံးပြီးစီးသွားပါပြီအဲ့တော့ဒီတစ်ပတ်တော့ကလာတဲ့မှာဟောကြားပြီးတဲ့ကျွန်တော်ရဲ့ဟောကြားချက်တွေထဲကကောင်းမွန်တဲ့ဟောကြားချက်တွေအားလုံးပြေဝမှန်ကန်ပြီးတော့ဆိုးဝါးတဲ့ဟောကြားချက်တွေညံ့တဲ့ဟောကြားချက်တွေအားလုံးလွဲချော့ပါစေလို့တောင်းဆုပြုရင်းနဲ့ဒီတစ်ပတ်ဒီနေ့ဓာတ်ရိုက်လိုက်လွှင့်ပြီးတော့ဟောကြားပြီးတဲ့အစီအစဉ်ကနေအားလုံးတော့ကျွန်တော်ရဲ့မိတ်ဆွေတွေကိုနှုတ်ဆက်လိုက်ပါတယ်အားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းတို့ဖြင့်ပြည့်စုံရေးဒီတစ်ပတ်တာကာလမှာလူအင်ဆန္ဒများအထူးပြေဝကြပါစေလို့တောင်းဆုပြုပေးလိုက်ပါတယ်ကြာเจซูมายให้เต็มเลย